ปีเกณฑ์เนี่ยมันจะเลี้ยงอะไรเราสิเลี้ยงอะไรเราสิอย่างเงี้ยอย่างว่าแต่ตัวเสี้ยวเสี้ยวอะไรนี่มาจะน้องยังต้องฟงซาเสร็จเลยตัวฟงเสร็จแล้วฟงว่าตัวฟงว่ามาการเปลี่ยนมาการเนาะขนาดนี้เราตัวเปลี่ยนคอเลยตัวฟงว่าเสี้ยวมาเสร็จแล้วตัวฟงเปลี่ยนไม่ใช่ทารุ่งเลยปีเราสกัดเปลี่ยนไปจากเดิมเนี่ยจะน้องลงมาเราดีเลยตัวเปลี่ยนไปเลยตัวเลยอาชีพเอาหมดเนาะดีเราดี เปลี่ยนลูกโอ้เจ้ามาของพี่สายบุญเยอะเลยกูดีกาเลยอะจนน้องตั้งเงี้ยเนี่ยยงมามาเนี่ยลูกเปลี่ยนการเลยมาปาราเจ้าวีกูดาดาพระมาต้องเปลี่ยนโปลาบ่เนาะจนน้องตั้งเงี้ยน้องได้จนน้องเนี่ยไปเอาออกมาไม่ให้ส่งไปมาบ่ฮะกาเลยมาจนน้องตั้งเงี้ยเนี่ยทุ่งเนี่ยได้ไหมลิทุ่งเนี่ยได้ไหมไอ้มาไม่ได้ดูนี่ไม่ได้ดูนี่บ่เช้านี้อะไรก็ยังอ่ะไปดูดีมุ้ยไปดูดีน่าวไปดูดีกูจะกูจะช่วยมุ้ยดีเปลี่
ရှင်ကဆန်းဆန်းလေးဖြစ်အောင်ဆိုတော့ကျွန်တော်ရွေးချယ်ထားတယ်အဲ့ဒါကိုလည်းကိုခန့်စီသူနဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့မန္တလေးမြို့ကဒီမြင်းမြင့်ခင်ထိုးမိုးကနေကုညီပေးတယ်အဲ့အိမ်မျိုးကတော့နောက်ရှားတယ်ရိုက်ဖို့လည်းမလွယ်ပါဘူးကျွန်တော်တို့ချစ်လို့အခါချင်းဝင်တယ်လည်းမဟုတ်ကုညီပေးတာမန္တလေးမြို့မှာရိုက်ခဲ့တဲ့ location တွေအကုန်လုံးတော်တော်များများပတ်စံပြားမပြောအဲ့ coffee corner လို့လို့အဲ့လိုမျိုးအများကြီးပေါ့ producer ကြီးစိတ်ညစ်တာပေါ့နော်တို့ပတ်စံတွေအားပေးရတော့အဲ့ဒါဒီလိုကိုပြောရင်တော့တို့ကတစ်မျိုးထင်ပါပဲကိုခင်လိုက်တရားရှိလို့ဒိန်းအောင်လည်းတရားရှိတယ်ဒါပေမဲ့နှစ်ယောက်ပေါင်းတော့တထောင်ဖြစ်သွားတာမျိုးအဲ့လိုပုံစံဖြစ်တာကျွန်တော်တို့ကပြီးတော့နောက်တစ်ခါတနင်္လာနဲ့စနေဆိုတော့လေစီးပွားကလေစီးပွားဘက်ပြီးတော့နောက်တစ်ခုကစီးပွားဘက်ရံဘက်ပေါ့ရံဘက်ပေါ့တကယ်မတည့်ဘူးခဏနေရံဖြစ်သွားတာပြီးတော့အဲ့လိုမုန်းတာမဟုတ်ဘူးလေဟုတ်တယ်မတည့်တော့ဟုတ်တယ်အဲ့လိုဟိုဘာမှမဟုတ်တဲ့ကိစ္စကဒါဖြစ်တကယ်ဖြစ်မကိစ္စကြမဖြစ်ဘူးအဲ့လိုမျိုးဘာမှမဟုတ်ဘူးအဲ့လိုမနေနိုင်ဟုတ်တယ်မမြင်ချောင်းကြည့်ပေါ့တွေ့တော့တွေ့မတည့်တွေ့ကြိုက်နာအောင်မြင်မယ်ဆိုကျွန်တော်တို့ကကျွန်တော်ငယ်ငယ်လေးတည်းကသူကဘတ်စုံလဲတော်တယ်ပြီးတော့နောက်တစ်ခါကျတော့ကြော်တင်ပြင်ဆင်မှုလည်းအရန်ကောင်းတယ်အဲ့တော့ကြောင့်သူအောင်မြင်မယ်ဆိုတော့ကျွန်တော်ယုံကြည်ပြီးသားဟာဟိုဂရင်းတော်ကျွန်တော်မြဲပြောတယ်တကယ်ကြီးလို့မင်းကပြိတက်ကချစ်ပြီးသားအမှုပညာရှင်တယောက်ကျမ်းမာရေကူးဆိုက်ပြီးနေပါเนาะဘာလို့ဟိုစက္ကုမပေါ်မှာဆိုရင်တကယ်ပြောရင်ကျွန်တော်တို့တောင်ပြက်လုံးကသူကနှုတ်စိတ်တအားကောင်းတယ်လေအဲရင်တော့ကိုကိုနှုတ်စိတ်ကောင်းလာပြီထင်တာသူနဲ့တွေ့တော့သူကကျွန်တော်တဲ့နှုတ်စိတ်ပိုကောင်းတယ်အဲ့တော့သူကကျွန်တော်ချစ်တဲ့ကျွန်တော်သဘောကျတဲ့အမှုပညာရှင်ထဲမှာပါတယ်ကျမ်းမာရေကူးဆိုက်ပါတကယ်ကြီးလို့အလုပ်တွေအများကြီးလုပ်ပြန်လုပ်ရအောင်လို့အခုတော့သူကျမ်းမာနေပါပြီဒါပြင်ဒီကိုဝင်ပြက်ကြပြီးွားမပြီးွားပါဘူးသူကကျွန်တော်ပထမဆုံးစပြီးတော့လုပ်ခဲ့တာဖြစ်တဲ့အတွက်ဟိုအားနှက်ချက်တွေအများကြီးရှိနိုင်တယ်ကျွန်တော်စိတ်ပူတာပေါ့နော်ဒါနဲ့ပြည်သက်ကိုတော့ကျွန်တော်ပြည်သက်လည်းတော့ဟိုချမပြရသေးဘူးအခုဒီနေ့ဆယ်လီရှိုးဆိုတော့ပူဆိုးတဲ့နှမညာရှင်တွေကြီးပဲကြည့်ကြမှာဆိုတော့ကျွန်တော်အိမ်မှာလည်းဖျားရှိကိုလာဖင်မှုတော့ထောင်းတယ်ကျွန်တော်တိကျတော့စူးစမ်းထားပါတယ်ဒါနဲ့ပထမဆုံးကျွန်တော်ရဲ့အတွေ့အကြုံဖြစ်တဲ့အတွက်အားနှက်ချက်တွေအများကြီးရှိနိုင်တယ်ကျွန်တော်ကိုယ်တိုင်100%တော့ကျွန်တော်မယုံကြည်ရဲဘူးကျွန်တော်ဂျိုးယုံနဲ့လည်းဇလန်းချင်းမတူတာလည်းပါတယ်ဂျိုးယုံကျတော့comedy drama လေးမိဘမေတ္တာပွဲလေးဟို928လေးဒါကတော့ fancy comedy လေးပေါ့ဟိုဟာသားဆိုတာမင်းနဲ့ဝုံတိုင်းကျဲပြီးတော့တုံးနဲ့ရီရမဲ့ကားမျိုးလေးမဟုတ်ပြန်ဘူးသူကဟိုဘယ်လိုပဲဇက်မျိုးလေးပေါ့နော်အဲ့လိုအချစ်ဟာသားဇက်မျိုးလေးပါဟုတ်ဒရိုက်တာခေလိုက်ညာကြီးရှင်ရိုက်ကူးတဲ့တောက်ချလိုက်မယ်ဆိုတော့ရုပ်ရှင်စကားကိုကျွန်တော်တကယ်ချင်းအတွက်ဝိုင်းရံပေးကြပါဦးလို့ဝိုင်းရံပေးမယ်လို့လည်းယုံကြည်ပါတယ်လေကျေးဇူးတင်ပါတယ်